ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြပရောင်လှူသားလားစာနှုန်း2619ကျပ်ပြင်ပပေါက်စီ3480ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1595ကျပ်ပြပရောင်လှူသားလားစာနှုန်း2132ကျပ်ပြင်ပပေါက်စီ2615ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2335ကျပ်ပြပရောင်လှူသားလားစာနှုံး3086ကျပ်ပြင်ပပေါက်စေ3865ကျပ်ထိုင်းဂျပန်ကိုစစ်ကောင်စီတက်မှတ်စေ 61.48 ကျပ်ပြင်ပပေါက်စေ 100.5 ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စေ 455.63 ကျပ်ပြပပေါက်ဈေး948ကျပ်ပေါက်ဈေးရှိပါတယ်။ဟုတ်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး38,500-9,900ကျပ်ပြင်ပပေါက်ဈေး38,500ကျပ်15ပဲ့ရီတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး35,239.68ကျပ်ပြင်ပပေါက်ဈေး35,500ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2440ကျပ်ပရီမီယံဒီဇယ်တလီတာကို2480ကျပ်အောက်တိန်92တလီတာကို2550ကျပ်အောက်တိန် 95 တလီတာကို2655ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစကောင်စီရှိညွန့်စီ4,995ကျပ်ပြင်ပပေါက်စီ14,000ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်